အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ London A1D channel ကနေပြီးတော့ပြန်လဲကြို slide ပါဒီနေ့မှာကျွန်တော်ပြန်လဲတစ်ဆက်မျှဝေပေးမယ့်အကြောင်းအရာလေးကတော့ဒီကျွန်တော်တို့ရဲ့ဒီ Facebook Messenger chat box မှာပေါ့ကိုယ်နဲ့လဲ friend မဟုတ်ဘဲနဲ့ဒီ chat box ကိုခဏခဏ message တွေပို့နေလို့စိတ်ညစ်နေတယ်ဆိုရင်တော့ကျွန်တော်အခုပြောပြမယ့်ဉာဏ်လေးကိုပြုလုပ်ခြင်းအပြင်ကျွန်တော်တို့ရဲ့ဒီ Messenger chat box ကိုကိုယ်နဲ့ friend မဟုတ်တဲ့သူတွေ message ပို့လို့မရအောင်ကျွန်တော်လုပ်မယ့်ဉာဏ်လေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီလမ်းကိုတချို့သိပြီးတဲ့အကူအမရှိသလိုမသိရသေးတဲ့အကူအမရှိတဲ့ကျွန်တော်ကပြန်လဲပြီးတော့တစ်ဆက်မျှဝေပေးခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ရှုပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ဗီဒီယိုတွေအသစ်တင်တိုင်းလည်းသိရအောင်ဘေးထက်ကခေါင်းလုံးလေးကိုနှိပ်ပေးကြပါခင်ဗျာအရင်ဆုံးကျွန်တော်တို့ဒီ Messenger တဲ့ကိုတည်သွားလိုက်ပေါ့နော်သွားပြီဆိုရင်ကျွန်တော်တို့ဒီမှာ profile ပုံလေးရှိပါတယ်အဲ့နေရာကိုသွားလိုက်ပါကျွန်တော်အဲ့နေရာကိုနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ privacy ဆိုတာရှိပါတယ်အဲ့နေရာလေးကိုကျွန်တော်တို့ထပ်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ message delivery ဆိုတာရှိပါတယ်ဒီနေရာလေးပါအဲ့နေရာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ from on Facebook ဆိုတာရှိပါတယ်အဲ့နေရာလေးကိုကျွန်တော်ထပ်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ do not receive request ဆိုပြီးတော့အဲ့နေရာလေးကိုကျွန်တော်ချိန်လိုက်ပါပြီးရင်တော့ဒီမှာ update setting ဆိုတဲ့ဟာလေးကိုထပ်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာပြန်ထွက်လိုက်ပါထွက်ပြီးသွားပြီဆိုရင်ဒီမှာ other on Facebook ဆိုတာရှိပါတယ်အဲ့နေရာလေးကိုကျွန်တော်တို့ထပ်ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ do not receive request ဆိုတာဖြစ်ပါလိမ့်မယ်တကယ်လို့ဒီမှာ do not receive request မှာမဟုတ်ပါနဲ့ message request မှာဖြစ်နေဒီ do not receive request ဆိုတဲ့နေရာလေးကိုကျွန်တော်တို့ပြောင်းပေးလိုက်ပါဒီလိုဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့အဆင်ပြေသွားပါပြီโอเคအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ